ဆ ्याम ကြီး GAE မောင်ကိုကိုနှင့်ညာနန္ဒာကိုကိုနှမညာနန္ဒာအပိုင်းနှင့်နန္ဒာနည်းနည်းပိန်သွားပါလားဟုတယုတရမေးရသည်ထင်လို့ပါဟုမျက်လွှာချမြဲဖြေတတ်သည်ကိုကိုစေးထိုးပေးဦးမယ်လေစောင့်ကားမှုလားအိမ်မက်တွေမသေးလားနန္ဒာကတိတ်ဆွဲလန်းကြည့်တာကိုနန္ဒာမျက်တော်များ၌တွဲဥလာတော့မျက်ရည်များကိုလက်ကင်ပွားဖြင့်အသာတုံရင်ဒါလင်ကကလေးလိုပါပဲလားဟုတနာရပြန်သည်ပြီးတော့ညစဉ်မမှန်ပြန်မှုဆုံးပြလိုက်သည်ပြန်လာသည့်အခါနန္ဒာမရှိလဲစိတ်ရှည်လက်ရှည်ဆောင်သည်နန္ဒာစီတို့ဘူးများနှင့်နာပြီးဆက်လွယ်စားနေသည်ကိုသိပြီးလန်ထိန်မှကြက်ကြော်များငါးကြော်နှင့်အာလူးကြော်များဝယ်လာဖို့တတိယအထက်ပြန်သည်တခါတရံနန္ဒာအပြင်တို့မထွက်မီမိအောင်ပြန်လာပြီးကလေးနှင့်မိရထားရဲစင်ကကစားနေကြလျင်တော့နန္ဒာသည်အိမ်ငယ်တွင်မှသာဝင်နေကထုံညက်နေအဖို့လမ်းမထွက်တော့ကြီးသားနှင့်အိမ်ဆောက်တန်းကစားရသည်စပိန်ဝဲဦးချောင်းဒီကိုကြက်ပေးရသည်နန္ဒာမျက်နှာကြည်လင်လာတတ်သည်ဒီလိုဖြင့်လန်ဒန်၌စာတင်အလုပ်ဝင်လုပ်သည့်အခန်းပြီးဆုံးသွားတော့ပပကပါရီတို့ပြောင်း၍ပလတ်စတစ်ခွဲစိတ်ကုသခြင်းကိုတင်စေခြင်းမြန်သည်တမီးမြနန္ဒာလည်းပြင်သစ်စကားကိုပြင်သစ်တန်ဖြင့်ပြောနိုင်အောင်ထင်ပါရဲ့နန္ဒာလန်ဒန်မှာနေခဲ့နိုင်သားပဲလို့ကိုကိုနှမကအေးဆက်ဆက်ပြောလေသည်ဒါပေမဲ့ကိုကိုကမထားခဲ့နိုင်ဘူးဒါလင်းလို့ဆိုတော့ပျော်ပြောင်းလာမည်ထင်သလားသူပြောလို့ရကိုတာပြောတတ်သည်တလပေါင်40လောက်နဲ့နေလို့ရပါတယ်နန္ဒာကအယောင်စီမှလုံးမှာပါစာကြည့်တိုင်းမူတင်နာမဲ့တက်ရင်ကောင်းမလားလနေဆက်လရေးတို့တင်နာမဲ့တက်ရင်ကောင်းမလားဒါလင်းဘာတွေပြောနေရလဲကိုကိုချစ်တဲ့သူတယောက်နဲ့တာယူလိုက်ပါတော့ကိုကိုချစ်တာမြန်နန္ဒာပဲဒါကိုသူမသိဘူးလားကိုကိုနန္ဒာကိုချစ်တာအပြင်ဘာတွေသတိရစရာလိုသေးလို့လဲနန္ဒာဟာဆန်းပြားသူတယောက်လားမသိသူဖတ်တော်စာများကလည်းကိုကိုနဲ့အဆက်တော်စာများပြင်ကိုကိုမတတ်တော့ပြင်သစ်စာအုပ်ဂျာမန်စာအုပ်တွေကလည်းဘီရိုဖြင့်အပြည့်ကိုကိုနားထောင်မှုပြင်းကြီးတော့ရှစ်တချင်းကြီးများကိုတီးမုံနားထောင်တတ်ပြန်သည်နန္ဒာကြိုက်သောပြတ်ဆက်ရုပ်ရှင်ကအစလေးလေးပင်ပင်ကြီးများဖြစ်သည်လို့ဆိုရမလားလူဘဝကိုအလေးအနက်ထားလွန်သည်အစွဲလန်းပြင်းထန်လွန်သည်တကယ်တော့လူဘဝဆိုတာခွဲစိတ်ခုံပေါ်၌တာရှိသည်ဆိုတာကိုနန္ဒာသိမည်မဟုတ်ခွဲစိတ်ခံအတွင်တို့ကိုလုံးသည်ဝင်ရောက်လာကြကအကြုံမိစေထုံစေတို့ဖြင့်တတိလေးလေးရပါမြအဖုံးတန်တော့မိမွေးတိုင်းကိုစိတ်တို့ဖြင့်အဖြူဝတ်ပိုင်းခဏဖုံးလွှဲဝင်ရောက်လာကြတော့တေလွယ်သလောက်တေခဲ၍ရှင်လေသလောက်ရှင်ခဲတော့သူမဟုတ်တေသည်ရှင်သည်ဟူသောကိစ္စသည်ဖြစ်ခြင်းသလိုဖြစ်နေတော့လူတော်ဝါအဖို့တကယ်အရေးကြတော့ပီယနိုနှင့်တပြားတီလုံးသည်ရိုမီယိုနှင့်ဂျူလီယက်ပြားဆက်သည်ရည်စရာအပါရိကပစ္စည်းများသာဆိုတာမြန်နန္ဒာရိမ့်မိမိမဟုတ်ရိမ့်မိအောင်လည်းမကြံရွယ်ရေခဲတတရဲ၌ထဲထားမှတန်ဖိုးအာနိတင်ဒီမြဲတော်ဝါယိုပင်ပေါ်ပနေစလင်အဖိုးတန်ဆင်းမျိုးကိုဆင်းယုံကပစ္စည်းမှုယွန်းဒီဆိုပြီးပြီးရတဲ့ထဲထားတဲ့အာလုံးပြာကုန်သည်ဆင်းယုံကိုလည်းဘရောမမလာခြင်းမဝင်ခြင်းဆင်းယုံတွင်ကလေကိုရှူရတာယွန်းဒီတဲ့ဆင်းယုံကပြန်လာတော့ကိုကိုအနန်ကအစားအနန်ဒီတဲ့ပါရီကိုနန္ဒာနဲ့တားမပါပဲကိုကိုဘယ်နှလုံးသွားမှလဲကိုကိုသိရင်တော့ထားခဲ့မှာပေါ့ဟုပြောမိသည်ပြီးတော့တနာကျင်နာခြင်းများဖြင့်ကိုကိုမားတယ်လို့တော့မထင်ပါဘူးဒါပေမဲ့ကိုကိုကပဲအပြစ်တင်ခံမှမယ်ဒါလင်စိတ်မချမ်းသာမဖြစ်စေရပါဘူးတို့ပေမဲ့စိတ်တွင်ကဆက်ပြောသည်မှာတော့နန္ဒာဘာမှမရေးမိစေရပါဘူးမသိစေရပါဘူးကိုကိုနှမအမြနန္ဒာသည်ကိုကိုသိသည်ပေါ့အင်မတန်အတွေ့အကြုံနဲ့ပတ်၍စာအုပ်ကဆိုသည်မအဟုတ်မသိမြနန္ဒာသည်ပြုံးငနေထလာပြီးကကုတ်ရင်ငွေတို့တိုးဝင်သည်နန္ဒာရဲ့မွေးကြိုင်ညူမောင်ဆန္ဒများတဲ့မျက်နှာအရင်ပန်းနူအောင်ဆိုပြီးပြောင်းလဲချောမွတ်သည့်လက်ချောင်းများကိုဆုပ်ကန်ရင်းရှားနေရည်မွေးနှင့်တင်းများသည့်နရွက်နှထင်စားကလေးများကိုနှာခမ်းဖြင့်ပုတ်တိုက်ရင်းတလပေါင်40ဖြင့်နေမည်ဆိုတာသတိရကပြုံးဤပြီးနန်းရပြန်သည်နန္ဒာရှမ်ပိန်လိုသေးလားလို့သူကနားလေခွင်းလွှတ်ခြင်းဖြင့်မေးလိုက်ရင်တော့ကိုကိုနှမသည်မျက်တောင်များကော်ဖြူကမျက်လုံးအေးအေးညိုညိုဖြင့်ကျူးကျယ်ကြည့်ပြီးအာနာဟန်နှင့်သ
तू आले हु सोले दी बिंदे बीरो प्यांशे निरान जादी का हनी मोन छतलो आमे आदी कोको दी तू ब्योगे री टाइमे तू मारी लोडो ठेंडी महो म्याने नासे चंदा आउनो तू डने ने म्या प्यूमी लो यीजु दी ठोजा म्याने राय इंपियन लादी म्या डावों जाबी ना तने आरो ने म्या गारो कोको ई कोबाई ने म्या पिदी म्याने नागो भाम्या प्योप्या निज्या मलुवे तू प्योशिनलो निनाइनो ने म्या पिदी ठोजा नोटी गले डिजुजु पि न्यूटू टू प्योरेटो पारी डुगले म्याने चिचिन नी खा चिक्वें गो यादी तन्या ने मा लू प्याराई को तरी मठा मी बे जाओ मी दी दिलन दशाओ मा म्या नन्दा द्वार दागो मी द्वादी नन्दा गा तागो बजी सिया फिसे जिनी मोठें ये बजी प्याराई डो मचा खना त्वा प्यारा दी कुकु गा सेयों एकें ये बे मा पिंते दूडियाओ ने ठोला मी रोंगा पो सो जो खलें लेंगा भें नन्दा गो तू मी लाई दी नन्दा लम्मा अले मा इंद्री मी आपसे मी गो तू सो ला दी ससियारे पे मागो सो ला दी मैंने चिंसाई तू जारो मी गो शांपे लो ले मिया ये से चिनो रो महो मैंने नाम ये नामा लोए या आ लो मी लो या पुप्पे था दी पिंटे दुगो ले मैंने चिं अमेटा गोंजी का यिमोस का ब्योनी ला दी नन्दा तू गो मी मावा बे लो नामा पियाने जी जो नन्दा दी तांगे लंदे छाव लोग पी दो आदि गो मिलाई दी, नन्हा ये ज़मीनी शॉपी वे लुम्बाई, नन्हा कांसी पुआ सेम जानू गले दी, लुम्बागा लम्बा ना शॉटाई पी ने दे दी, नखें वे पिपु ने अपोजी दिया का काबी, बदू बिया मिम्ती पी का पाइसिंगो हो शादी शा शाने दी, कुको तो ताऊ ना मी से गुडी, तो लम्बा दे छाव ना पी दो कोको यिंगुए ने का पिंटे दुगले गोले नाम ले दलो चियो मी ललोजे मारो अच्छे ने दी यीजी आजी बीन खूलें बो मारो ननाने कोको दी तज़ेम पी में मिया बीन तागले का को पिपे को मिया नीला तागले का बा मिया नी सोली तत्ते लो मम्मी प्याना इनो पोंगा अप्शे ताई कले बो आमा सोंठे ने ये मिला ताहा पिपे को चिन्यो बारो मिला नना का को ताने पे एगो यंलोजे मिला कुको दी लम्मा लेना यका चचे पुप्पे ठारो लम्मा को लुलाया लम्मा म्या जागा मिंगले बीन यंयं द्वाबी डॉगले पिन पापी डाले मेरी को खेया दी कुको दी यंनुए ना ना चिना बी ससोगा प्योशुने डारु प्याव द्वाबी क्लीमा गोरा टाऊमेया दी क्लीमा का पापियं जो दी यंतुए दी को तुम जारो नाम ले रो न्याना नागो तू ना चिंसे के दी सुरा रा वने ने भी लम्मा बोरुं क्लीमा को ठागे भी न्याना ना पी द्वारा रो लाइके दी तो दो मियां ले तू भी लाई दी महो नना इंडिया मावे थे माये लंचो कोई ना न्याना ना रो तामी कोई प्याव द्वारी को खाना चिंने भी इंबेडो मलाई डोबे देखाऊं जो अठी छेउटे या शाने के दी अकाउं जोंगा तू से चंदा जिंगो पीना नहीं, अलग क्यों नहीं, तब वालों ने यारा रा अकाउंट्स पी दी। न्याना नाने पालो तू यारा वाले, न्याना नारा लोका मा मम्मी पागे उसोलीं पला अकाउंट नहीं मले, बदुगो मा यूबी मीमा हो, अलग ने से जा उता, तू उपो ये जिगा आला तो अच्छे म्याना है, असेंटिंग लो अड्वे नी लता चीन सोरे नाउपे ने तिम्या दू महो बाबू तपन सिंसा ब्यानो बेयाव जा आयो थू अनाउपे गो वंदा आया तीदी ममा लखें माले तू दी सेयो मा टेलीफोन पे न्याना नारो सलाई दी कुकु सेयो मा तोंले ये सभी लो लो लायो में न्या बाम ब्यानाई नो बु थाने ने वो ने महो ला ताओ ले ब्यो लाई बाओ पिपिगा दरिया नी मा बालू पिपिया म्याई ने लाई दे लू होगे कुकु हु ऐसे टोडे जा फिरेंगो चाया दी बीरो नना होगे कुकु नना दिया थे हु कुकु चिता न्याना ना दी भाम्या अब जमे ब्योबे टेलीफोन हु चाला दी पारी ना इन्हीं जारो ने ने लाऊ मा न्याना ना दी अयुब मा अप्ये ने ई मलुबा बे अप्ये से सिंहे गु शारो न्याना नाली ऐ यारे ना नना गु चितना जिम्पिं
ညနေချင်းအနေစေဖြုံငနေမပြောမစို့ထထိုင်၍ကိုကိုပါကိုဖြန်းငနေရိုက်တတ်သည်ရုတ်တရက်မို့တွန်းလိုက်မိလျင်ရီမောသည့်အခါရီမော၍ငိုယိုသည့်အခါငိုယိုနေသည်တိမ်မွေအီစီတော်နကုအကျင့်ကိုတိတ်မမြင်ရတော့ရေပြင်ကြက်ရိုက်သလိုမနာလိုစိတ်တွေနာကြီးစိတ်တွေနန္ဒဘဝကိုမှန်မှုနေပြန်သည်နန္ဒာမသိဘူးလားဒီလိုဖြစ်ဖို့မလိုဘူးဆိုတာကိုကိုကိုအဖို့နန္ဒာရာအရေးကြီးတယ်ဆိုတာကိုတခါတရံတော့လေနန္ဒာသည်အလွန်တိတ်ဆိတ်သောရင်ဖြည့်ချင်းမျိုးနှင့်နေပြန်သည်ကိုကိုဤမမြင်ကွယ်ရာ၌ရှောင်နေပြန်သည်နန္ဒာအတန်ကိုကြားကျင်လို့မှမကြားရပြန်ကြီးခြေတံတောင်မမြင်အောင်ရှောင်လေသလားမသိတားကိုပင်ကိုကိုရှိလျင်အယောဝင်ခြင်းမပြုကိုကိုကဒီလိုအချိန်မျိုးမှာစေယုံစာအုပ်များနှင့်သာနေပြန်လျင်နန္ဒာသည်မြုံငနေထလာတတ်ပြီးကိုကိုရဲ့စပင်တံမာထူထဲတော်ကောင်းကိုရင်ဝင်နေပွေယူကကိုကိုကိုနန္ဒာဘလောက်ချစ်တယ်လဲလို့သူ့ဘာသာမေးလေသလားဖြေလေသလားမသိထူဆန်းသောစကားကိုဆိုတတ်သည်နန္ဒာယူသွားရင်ဒီတိုင်းတော့ကြည့်မနေနဲ့နော်နန္ဒာရှက်တယ်မော်ဖီယာအများကြီးထိုးပြီးအိတ်ခမ်းလိုက်ပါတဲ့ရီဟာဟာပြင်ပြောသေးသည်ခဏကြာလျင်တတိယလာပြန်ပြီးခုမယူခင်ကောမလုပ်ပေးနိုင်ဘူးလားပြီးတော့နေ့စဉ်သတင်းစာထဲမှာအိုင်ဖယ်မျောစင်ပေါ်ကခုံချသေးသူလျှက်စစ်ရထားပေါ်ခုံလွဲပြစ်ချပြီးတေသူတို့သတင်းကိုထထက်လဲလဲဖတ်တတ်သည်ရုပ်ပြက်စင်းမြက်ကြီးနော်ကိုကိုရှက်စရာကြီးလူတွေကြည့်ကြမှာလို့ပြောတတ်သည်မိုက်လိုက်တာအိတ်ဆေးတောက်ပါလားလို့အကြံပေးခြင်းမြန်သည်ကိုကိုသည်အိတ်ဆေးပလင်းများကုံတလောက်ရှိနေသည်ကိုအံ့ဩစွာတွေ့ရသည်နန္ဒာတောက်ပြနေတာလားအိတ်လို့မှမပြောပဲဟုဖြေသည်အိတ်ဆေးပလင်းများသူသိင်းစင်းလျင်နန္ဒာကကောင်းကိုနောက်ပြေး၍ခတ်တိုးတိုးပြင်ယူမောလိုက်ကတားလေးငယ်သေးတဲ့ကိုကိုရဲ့ဟုပြောလေသည်ကိုကိုရဲ့ပလတ်စတစ်ခွဲစိတ်ကုသခြင်းပညာပထမပိုင်းပြီးဆုံးသွားပြီးနောက်ထပ်တစ်နှစ်မြောက်ဆက်လက်သင်ကျင်နေသည်သို့သောပါရီနိုင်ဆက်မနေခြင်းတော့မျက်နှာနာသည်အဆွေလန်းကြည့်သူဖြစ်သည်လူပြားတိုက်တို့လုံးဝမသွားတော့ကြည်အဲ့ဒီလမ်းကိုမလျှောက်ခြင်းလို့ဟုဖြေတတ်လေသည်ပါရီမှာသူနေခြင်းတော့ဒီလည်းမဟုတ်ပါရီကိုနန္ဒာမုံမီတဲ့မိမပေါ်တော်အချစ်ပေါ်တော်မျိုးဟုခေါ်သေးသည်နန္ဒာရောစမင်တွေဖြတ်ပစ်ပြီးခေါင်းဝန်တို့လေးဝုတ်ပြီးစိမ့်မြစ်ကပါရှောက်ကြည့်ကျင်လိုက်တာအဲ့ဒီလိုဆိုအချစ်များစွာနဲ့တွေ့မယ်လားကိုကိုဒါမှမဟုတ်ကိုကိုအချစ်ကိုရမယ်လားလို့ရီမောနောက်ပြောင်းလိုက်သေးသည်သို့တော်နှခမ်းနောက်များမဲ့ကတုံရင်နေသည်မမိုက်ချင်းစမ်းမနဲ့နန္ဒာရဲလို့ဆိုလျင်နန္ဒာကိုမိုက်ချင်တယ်ပဲပြောကြတာပဲနော်နန္ဒာကဖြင့်ဘာမှမလုပ်ရပဲနဲ့သူများလုပ်တမရတာနန္ဒာကခံရပြီတော့ဟုကလေးလူငိုတတ်သည်ထို့ကြောင့်ပလတ်စတစ်ပညာကိုပထမပိုင်းနှင့်ပင်ကျင့်တတ်ရပြီသူတို့ဂျာမနီတို့ပြောင်းကြသည်ကလေးငယ်ခွဲစိတ်မှုအတွက်နှစ်နှစ်တင်ကျင်နေသည်သဘောတူမြဲငွေပို့မြဲပပတို့ကလက်ဝတ်ယတနာများပါထုခွဲရောင်းချစားဖို့ပိုပြန်သည်မြန်နန္ဒာနှင့်သူမိပါတို့စာရှည်များအပြန်အလှန်ရေးဟန်လဲရှိသည်ကိုကိုအကြောင်းကိုတိုင်လေသလားမသိသူမိမာကတော့နားလဲလိမ့်မည်အထူးသဖြင့်ပပကနားလဲလိမ့်မည်လူဘဝ၌တခါမျှတာငယ်ရွယ်နှုပြိုရသည်ဆိုတာဂျာမနီ၌နန္ဒာလူဘဝမှာအေးချမ်းစွာနေတတ်လာသည်ကိုနှစ်လိုပဲတွေ့ရသည်မနဲ့မိုးလင်းလျင်ကိုကိုဆေးရုံသွားသည်ကိုအပေါဝါထီလိုက်ပို့သည်တားကြောင်သွားချိန်မှာကျောင်းအထိလိုက်ပို့ပြန်သည်ပြီးတော့တယောက်ထဲကြံလျင်ပီယနိုတီး၍နေသည် green piano ကြီးတစ်လုံးဝယ်ထားသည်တချင်းကြီးများစွာတက်သည်ရှေးတချင်းတက်ပြများစွာဝယ်သည်မြမတချင်းတွေကိုတင်ငေတနဲ့ရေးထားလို့ဝယ်လာတယ်ကြည့်ပါအောင်ကိုကိုရဲ့ဟုလာပြတတ်သည်ပြီးတော့စမ်းသက်တီးခတ်နေတတ်သည်မြမကပြားကိုဖတ်လို့တော့မငိုတော့ပြီးချိုးချားရောက်လာတော့မြမမဂ္ဂဇင်းများဆိုဖတ်၍စိုက်တတ်သောကပြားကိုပီယနို၌အတန်တွင်ဤတဲ့ကျင်သူဝေး၍တွေးတော်နွမ်းလျက်လွဲခဲ့ရသည်ပန်းမြနန္ဒာတဆောင်စာမြမလာရောက်ခဲ့မေယောရဲ့ဤဝေသက်ပြောင်းညွတ်ဆွဲလန်းတတ်တော်စွန့်ပြန့်ရွက်တိတ်အင်းအားရိတ်မှစိတ်ရောရသူတယောက်တော်သူကိုကုလာပါပြီကြည်လဲပါအောင်ကြည်နူးမှု၏အချစ်သည်ဖြင့်မြစ်ပြင်လဲပြချောင်းတိရှာ၍အင်းရအတိတ်ပြောင်းဖြစ်သည်လားကြည်စားပြည့်ရဲ့ပြောလွယ်ပြီးထင်မွေးညီငုံလွာနင်းစီရာထောင်
Say me a lame more. She yaw new net. Chocolate bwin. Tapin mui. Bwin bu tripya. Lilin twisong. Song shong edo. Queen web yop ya. Nama alango. Lamang jama. Tripwe laya. Mata ame. Malai diddy. Belo gabia the chinle darling yellow. Nemang jolo millionaire. Nyana naga. Ame bello. Mamma pula lo. Majiminapin, jobiani. Gugoga, ye mo ye. Mayavare nanaye. Hodi. Mayavare nanaye. Ame meta duda, maya dibe. Daha, nanaye maro chidi. Dodo, nana mabulo kayado. Mugrega paro, ma chidi. To maja, say de muyadi. Atidi nayadi. Dudagani, yolo mayadi. Deaute, pequa tralazi daddi. With an arcansaya night, being piazidi. Loga night. A gonsongi. A lazongo ji means a nyomanzi bi. A gowni a lazuraji. Pinaidi who. Yomazi lady. Say guin zidi. Say danya yalu zidi. Maybe our kazidi. Biro. Go go na mam yanana apo. O so di ma. Go go go. Palo jima. Pawa night. Palonia mam diga jim chilady. Nanao, mijimo lodo. Nanara, papa the mim pichelin, dalalin, bound lizard pin nigga, lama boring, save our yapin young charo, be an ozog lego dibi, bawa the shallow, jin and in a me tinny. Uroba the wama, jojado, jacu didi, wearing green piano mule, mimbreda lema, dido, pina de pito, yau chile yami. Jacudo, a nijin yago anaway. A kango, a then low on bubin be, the ye no de se chema, tabi, a da do kayadi, Majina bianli, a kanjina kaudon shoga, jamas a o miago, penny bianli. Nanago, go go nale badi. Go go gole, nanda, gama ma pime, an enye nale adi. Adoba munip wero night, doje bioshin yado, Lucy gayado, da kam yada la labi, ema, galini ni yidi. Dibuero ma, nyananalu, alagli, apurangli, gugu namagli, bawin dini maho, nanago, ludo male, gugu zuladi, gugu garo, ame mametadu, bamwingo mini, alaji miza, kusum winan ludumo, bamwini damga, de den, sagadan, ludan lunet, yotri muido, buero night, lone tree bawin adi, nanaga, gugu go, abidin omila, Quase guda jimjina, say oma, a woman gado, lubawa, pon o quea jimshido, a jo a chin, a dreadaro da mia di buanaida, nimuye, juze jinila, to bero ma, anani, chiadi, nagogaro, go say onga, kiminidi, do na vima li babe, since it do, nagoga, doro, king edi me, quase can I guyado, do na vima glipidi, do na vibinago, คนนี้จำยาติอยู่บีโม่ค่อยใช้คำว่านายอารมณ์ยาสิจวนจีโน่ใช้ชายาโดอากูยาโดพอพี่ดีตัวจอมยาโกจวนจีลาโดเลมยาพี่จูมมียาอ่างอารมณ์ลิมยาจ้าชีวีตัวเลสวาอามีกุนีเดดีแต่คนมาเบียวยาลูรมยากรียาโกอดีนเลเทเทเดดีค่อยใช้เนื้อจีลูนาอีตัวเปล่าลินมีจีชายาโกมีอารมณ์พี่จีวีตรีเบเดดี อันนั้นกูยิ่งพิงค่อยใช้ยาดีกูตู้ใส่แดงจ้าจงค่อยใช้คำมาทรมานมองหน้าจีดูดูอันนั้นก็กาแฟจ้าจ้าโอราชาเบียนีตู้ใจเด็ดดีซาเซียมองมียาโกไม่ยาอายาชาบุยเบียดดีเป็นดีมียาค่อยใช้เบียดดีอามอบเยลีค่อยใช้แข็งอ่ะน้องสาวด้วยกิจามียาจังปูจามสียิ่งมาเสียมียาไอออบิสเลวยาดีอตุยอตา อายุเจ็ดสิบสี่กันโนปูจามยาลูนาจีอาณลุงชีนีตรียามยาอดีตเพื่ออาลงสิบสี่ปีบีคุณเสกเฮียนายด้วยบุตรมียาเดมาแอนนาดีเจนเนสยากังซงอโลโลพอบเจดีแอนนาดีมียาแนนาลุมลาบารอเลอาเทดันซาอามูเลมิชิโรเลสังอาเปียวลุลเวโรเมงกลีพิติโซราอาดูวาเปียโรมาตียาดีมียาลิเมแอนนาโกยาซาซาโบคอมิเลตาชีรีคาราย ต้องเดินผิวเผยทุเรศวุ่นสมเพียงสินเจริญและช่างมียาสินเจริญยานาเพียง
对呀面安娜哥可以努样高文片那看说这些大楼高文字朋友毕竟没写的片学完要是没努面为啥应该片面啊咯都没有艰难米的安娜罗每个人没有年压力都不怕都没有恶心片嘛妹妹把他是高经读了都没有片的那大家说的谁少有个啥能力的真正拍门表达的谁少有朋友不个那没当拍门机哥哥拍了当然没啥欧哥拍他个脸阿比一乱拉背的有本女哥生日的没记见的大力秘密说的大个的是我们拍的目标呢哥哥比娘哥一天几步离家不说的哥谁哥的太明还没事这里边没呀对边没对面这个咯哥哥一步啊那一集中咯谁比娘给啥样面吗那哪的首先呀没把握路子奥多巴不了吗要加美吗阿比欧欧路来马我吗有木有推个南家拍家的亲手家空爆家啦啥的安娜的安娜没后领咯哥哥阿婆把面涂茶月表姐子个是拉米没后不话那对中个咯那屋的宝都哪里的宝都给咯而且面耍路路边在他奥奈偏心大地一不嘛偏心第二大偏雷米哭咯那个个李家给咯阿天机给咯开明给咯安娜姆都的不会咯的钱咯阿天阿天没下咯呗安娜你那多拉表现你给的阿看的看阿比安娜姑他来的哥哥找人嘛的长不拉的安娜一看的哥哥的看面没压不着谁的打一阵咯哥哥哪里呀应得应来撇的安娜的爷爷到底是哪里过来对呀的哥哥也给了个都没见你的头像安娜的哥哥给了没压力的哥哥哥都没办法来了嘞哥哥给了个都办法压力哥哥也得在这里打过办法压力为了有啥很我表表里了面奶奶妈第六孙子的都而且没洗吧不阿你哪看到而且没洗吧不哥哥今夜啦当看得到面奶奶爸爸乎都对到了米的阿妹妹你面奶奶个了哥哥哥奶奶的话龙阿松看比被他比没好拉路表弟都被我拿到的没有哥哥路见哪来被地来没好安娜哥哥哥哥哥没跟你老妈哥哥变下定金比送多的我的哭也变米你妈比都变成单来比爸爸妈妈都个变拉自己米你妈比都变比特地下问几批看有我们哥哥那么娘娘大家来把这个外呀下问几个娘娘大家吧你妈比都变越定得抓你了吧哥哥不咯快些看来对明年变那边路那边都到徒步过街那边的变来又要我们明明建议来变家把住哥哥也好娘娘大家表的上个咯提妈娘大英我对比说大大楼内间马比说毕业路地比三欧拍比偏在大比你妈报说他瑞是因娘娘马龙老大爸呗哥哥家咯娘娘也听明山来买爸呗要真路娘看到爸呗乎阿奶奶玩奶的路路片表米的哥哥爱干嘛娘娘家来爱在自家吃他嘞别跟人有个里边没好拉乎哥哥那妈家眼皮破一点便宜都到哥哥的也没骗阿弟姐都骂我一路你的安娜格里没比妈便宜你为了妈安娜你东边米罗家我比较大比但我没请你阿弟爸爸他妈我拉不得白路的的老老子安娜哥第一天生活的苦妈那没人骗电奥米都被妹都给你过着陪那妹们别给米骗的大屋脚边蹲着米骗的哥哥为了的老虎娘娘大家没保压的片阿莱娜接住来电压的都到所有的哥哥的妈的来他前他们来说过出月被累的娘娘呢到两道屋户表演的这个咯哥哥为说月阿莎说月阿美丽干嘛为哪咯生前娘来说骗的娘娘也娘龙一一女女骗来没养没路都对着大大比为哪咯来说骗的哥哥普通拉罗来说撇的月上月到面南那边边我他把护的可别别表米比哎妈出来个
没水就像我他妈我一切压力。你妈比如安娜克林未必妈变迷路都定你妈妈变这样来的。过把个对来说说提老多你奶奶提了不高你听你。这个咯不然妈变对我没有恋爱的安娜呢哥哥格里哥提的卡妈咯见到奶奶妈见到呀咪变。安娜是用的地前咯都的哎奶奶你们的奶奶安娜是呀是用路比来。故事用啊留下沙欧沙月沙人可以压的沙不拉娘给我带来。牛来穿越你妈比人东亚米快些给人家下来呢找到楼面的。没地的楼面的那个阿林斯路里面那么高外边那边阿臭不等西边那边。安娜拉老家比没脸哥哥给人家那个边原来亚罗米不好。哭着安娜拉说比没熬李静安渐渐楼地的。我能说啥的呢？安娜的，曼诺也嘛，哥哥格里古没的。比如，对论的木，对里不里面对伢的。哥哥叫那对罗面的那个，然后嘛东部，南论来个看西面大外的，孙坤大面不看面，外盘管面外的，大部的不记西面收面外的，大边面外的，毕竟那个带有无时间的。比如。哥哥奶奶的妞妞是真的奶奶的家门要杀人啊路里哥哥奶奶奶奶要听你的家阿边妈杀家没大哥哎妈格里少奶他给没可能那一弟弟要昂难哦比如不会记没人们的家会比比比如阿先生看他家家了不哥哥的谁里里片高年来的谁天妈安娜将先生来的安娜哥我们来没别给奶对等他的片暖暖飘到大过来谁没差他等他打来的压力的压力带面真的压力那时候压力安娜对他等你对不能压力不能压亲的拍烂的拍马对压力对面的压力带开压力都得哥哥那么高的提着压力都不不得马亏没了奶呢图压哎呦的那一叫马变要的那那呢阿边一天也别家的那那个要那别来没的那哈安娜是个变拉拉的后部对等那个留那的要是个变拉拉挂后的那叫对等要的不好要要拉出来过发表前的嘞那那个要的胡达那龙的白狗来变碰壁那那个表的那是个甜蜜大拉的地步那那个哥哥来了没的不是个人才表明的明哈明不的苦的将没现在的我不过谁问啥的没不我不过大家过个里的快到没背不我没表上你的路上明天呢表个呢这卡中啊白骨的那边看下的单鸦片要拿的留拿的要骨的鸦的头留拿骨面南大路谁骨眼的没七度明个里个的那边别的这啥没路的在那片别地吐露那个根本个人快些压力白天今晚你的个下不会抽到压力爱你懂啊弟弟恰恰记得呗下得呗叫干嘛把人家妈妈对吧不抽露比白快了便被逼着了露那个高你了呗对都能对帮着没你了呗弟弟要了比这个人表露哥啊哪个比天啊哥白把了比天啊大比妹那着你家着地哟阿拉快记着叫哥哥对等路地下大哥地下嘞哥哥包养母呢下级对个真呢心灵突击大哥也压嘞也家级细心也压嘞谁压嘞大人能打地的啦我被亲妈生意你的都快要你的说了没地步快些看那个对等爷爷呢吹得隆隆出来啦明明明不不谁听个了表来的哎你前面嘛安娜个啦我个有啊个有在的阿来的嘞见哪嘞蜜月被买嘞我比张皮子我比没八百皮子快些看嘛我留在蜜的卡牛我没皮的那片蜜的卡牛白想问的妈妈不对不妈的嘞多多妈不对不然们嘞谁操作呀没得办呀理论呀没民地道没地来不我扫地也没路民事变了来没出路你拿来切乌带呀少年的卡嘛
nga a le lai ni le lo da min tin ne ba phit le lo takon me bu da myananda di an a te nga ko ko ba phit lo ma pyo da le hu phin nyin sa pyo di pi lo na ra sha mi myet lon ta pat ko aut tha di le phyan ji byan ga ba chang chang ne ma ro lu lu chin myai tin ma bu hu kha e e pyo byan di yan gon byan yaw lin a te ta phan byan sa tin mi lo ko ko myo man tha di to do yan gon ya ywe lin nga ye cha di thi နန္ဒာမျက်လုံးထဲကတွေးကြည့်ဦးခြင်းမပြောင်းပြီးတော့နန္ဒာသည်သူ့စိတ်တကားကိုကိုကိုမဝင်နိုင်အောင်ပိတ်ထားသည်ကိုတွေ့ရလေသည်ပပမမတို့ဝယ်ပြီးတော့ချက်မြင်၌ပပမမတို့ပြီးတော့ငွေဖြင့်အင်တီဆောက်သည့်ကိစ္စကိုမအားလက်အောင်လုပ်လေသည်ကိုကိုကလည်းဝင်ငွေကောင်းလာပြီးငွေကိုရေလိုတုံးနေတတ်သောမျက်နန္ဒာအားချက်လက်မှတ်စာအုပ်အပ်ရသည်ဒီလိုမအားပဲနေရတာတော်တော်ကောင်းသားပဲဟုပြောကာနှင်းစီပင်များဆိုင်သည်တိခွားပင်များဆိုင်သည်အင်ရှိမြက်ခင်းကိုဂျပန်မြက်များဖြင့်ကော်စောလိုညီအောင်အကြိမ်ကြိမ်ညှိ၍ဆိုင်သည်မြက်ခင်းအလဲတွင်ဂျာမနီကဘယ်တော့မှရှာဖွေဝယ်လံမှမသိဝယ်လာသည့်ရေမြင့်ရုပ်ကလေးဖြင့်ကြောက်ရေကန်တေးသေးလေးတည်သည်ခြံတောင်း၌ကြောက်ဥယင်ပူပြင်စင်သည်ပြီးတော့ကိုကိုဧည့်သည်များကိုဖိတ်ကြားဧကန်သည်ကြံသောအချိန်မှာတော့ရှမ်ပိန်တောက်တော့ပဲ secret တလိပ်ပြီးတလိပ်ဖွာကနေသည်မြန္နနာဤလက်ညိုးလက်ကလေးများဝါညိုနေသည်အပြုံးမပြတ်နေသည်သို့သောကိုကိုကိုအမတ်မထားသူနေသည်ကိုကိုအိမ်ပြင်၌ဘာလို့ဒီသူမသိကိုကိုရဲ့ဆေးရုံတာဝန်စင်းကိုမြန္နနာဘယ်တော့မှကြည်ဒီမဟုတ်ဖတ်ဒီမဟုတ်မှတ်သားဒီမဟုတ်ကိုကိုဒီညအဖို့အိမ်မှာရှိမယ်မရှိမယ်ကိုသူမသိခြင်းဘူးဟုပြောင်ပြောင်ပြောသည်ကိုကိုသဘောကျနေပါလို့ခက်အေးအေးပင်ခွင်လွတ်သည်ပြီးတော့ပေးဆွေကွန်ကားဖြင့်လဲပတ်နေသည်ဆီယာမွန်ကတော်အချင်းချင်းအိမ်တို့ဖဲလဲရိုက်သည်တယ်အိမ်မာနေပြန်ရင်ဂီတကန်လို့သူ့ဘာသာနာမည်ပေးထားတော့ဧကန်နဲ့ကက်ရဲ့အခန်းကိုတခေါင်တလွဲပီယနိုတီးကနေပြန်သည်အိမ်ကန်းတို့တက်မလာပဲဂီတကန်ကလဲလောင်းကြခုန်ချိန်၌အိတ်ချင်းအိတ်တက်ပြန်သည်အတူနေထိုင်တော့လဲတခါမှကိုကိုနဲ့ရုံးဝင်ရင်းနှီးစကားမပြောတော့သူကလည်းခကြွယ်ကြွယ်ကလေးတစ်ပွဲပြောတတ်တာကိုမကြားရတာကြားပြီယခုတလောနိုင်ငံသားသူများနှင့်တွဲကငပလီတို့မြစ်ကြီးနာတို့ရှမ်းပြည်တို့ပကံတို့ထွေတို့လည်းကနေပြန်သည်ကိုကိုကရံဖြစ်ခြင်းလဲဖြစ်လို့မရလင်မယားဆိုတာရံဖြစ်ရမှာပဲဒါလင်ရဲ့ဟုသူအစာချီမှုသည်လူတစ်စိမ့်နှစ်ယောက်အတူတူနေတာတိုက်မိခိုင်းမိမှာပဲရံဖြစ်နီးကိုကိုဖတ်ဘူးတာတခုပြောပြမယ်နန္ဒာရံမဖြစ်ခြင်းတော့ပါဘူးလို့ဆိုမိကိုကိုကဖြစ်ချင်တယ်လင်မယားဆိုတာရံဖြစ်ရတယ်ဒါပေမဲ့နာကြီးအောင်မပြောရဘူးမတရားအနိုင်မယူခြင်းရဘူးနှုတ်ပိလက်ပိုက်ပြီးမာနနဲ့မနေရဘူးရံပွဲကထွက်ပြေးပြီးလဲအခန်းတကာပိတ်မနေရဘူးနန္ဒာကကားမောင်းသွားနေတာပါတနာကြီးမိုင်60တဲပါဒါပေမဲ့တနေ့တော့ဒီလမ်းမှာပါပဲမြန်မြန်သွားသွားနေနေသွားသွားနန္ဒာဟာဘာဖြစ်လို့ကိုကိုအတွက်အစိတ်တကာပိတ်ထားရတာလဲဟုဖွင့်အား၍အတင်းမေးလျင်တော့ကိုကိုကတကားခေါက်လို့လားအခုတကားခေါက်နေတာပဲနန္ဒာမောရင်းနဲ့ကိုကိုရဲ့ထားမပွင့်ကျင်သေးဘူးဆိုပြီးမျက်တောင်များဖြင့်သူ့မျက်လုံးကိုဖုံးအောင်ပြုံမီကိုကိုကပခုံးကိုလမ်းဖက်လျင်တော့တောင့်တင်းပြီးသူ့အလိုမရှိလျင်ဆိုမြဲရက်ဆက်သောစကားကိုဆိုမီကိုကိုဟာမင်းမလိုက်စားသူသာဖြစ်ပါတယ်နော်မတင်းကောင်တော့မဟုတ်ပါဘူးနော်မာနကိုဒီလိုမကြခဏထိခိုက်ပြန်တော့ကိုကိုဒီမမျော်လင့်မဲငငယ်ကတွဲမှုသည့်ယခုအစိမ်းဝတ်သူနာပြုဖြစ်နေသည့်အီးမေးလ်ဒါကိုရုံးမှလက်ထပ်ယူသည့်အထိလှုပ်ချင်ရာလှုပ်လိုက်မိသည်အီးမေးလ်ဒါကိုအိမ်ကန်းကားပေးထားပြီးကားပေါ်တင်ကားလဲပတ်နေလိုက်သည်အဲ့ဒီနေ့မှမျက်နှာနာသည်မင်းမျိုး၌အိမ်နှင့်ချံဝယ်ပြန်သည်မမတို့ဆွေစဉ်မျိုးဆက်သိမ်းဆီးခဲ့တော့အဖိုးနံဗဒမြလက်စုပ်ကိုရောင်း၍ဝယ်သည်တဲ့မမကပင်စူပူစိတ်ဆိုးကြသည်နန္ဒာကတော့အင်းပြုတ်ပြင်းပြီဆိုပြီးရှမ်းပြည်တက်သွားသည်မှာတနစ်ကြော်ကြာလေသည်သူသားကိုခေါ်ရပြီးမင်းမျိုးကြောင့်နိုင်ထားသည်နလတစ်ခါလောက်စာရင်းလိုက်သည်လွန်လွန်ဆွေဆွေရေတက်ပြန်သည်စိတ်ကူးရင်စဲပဲရှိသေးသည်ကိုကိုတခါတော့ကကိုကိုပြောဘူးသလိုပဲကိုကိုကိုမားတယ်မထင်မိမဲ့အားလုံးဟာနန္ဒာအပြစ်ပဲလို့ထားလိုက်ပါလောလောဆယ်တော့နန္ဒာစိတ်အေးချမ်းလာပါတယ်ရာသီကလည်းตายရတယ်ຫນွေဥပေါင်းမှုຫນွေလာပြီမဲ့နေရောင်ထဲလမ်းလျှောက်ရင်တောင်ဆွေတာဝတ်ထားရတော့မယ်။ဂျာမနီမှာနေခဲ့ကြတာတွေသတိရတယ်။အဲ့ဒီမှာနန္ဒာနဲ့သားနေခဲ့ရင်ကောင်းမှာ
安娜呢，哥哥格里里嘞，新鲜你家的啦，刚杀你家的啦，对面嘞，都是谁家杀米阿布啦？奶奶呢，这里嘞是瑞木，刚刚马西路苏当亚嘞哥哥，奶奶嘞，毕业路的龙他未必，立马他应干啦。我个家弟嘞，毕业路后面，的确他应干啦，现在嘞，哥哥不想得那人咯，阿弟为嘛不？没得那的人咯，毕业路后面变变样嘛呗，来我来杀太阳人。爸爸路吧，难道我也没那么地步？伢个拉大嘞，听说那女个嘞没来的，听说月底个了得来了呢。下班个对路拉路，他看了哥哥嘞，奶奶拿蜡笔，听说个对，那样阿妈拉你家那个几岁钱呢？毕业路考几钱呢？伢个哥哥个对着你伢嘞，哥哥个嘞，难道个都拿不有五三呢？心急不满咯？他比咩难道个？对面人母亲呢？哥哥也，谁用利息卡吃大了卡，伢嘞难当，得地看伢嘞。哦，哥哥，明伢阿弟呢？喊你莫出头，你咋拍伢人咯？闹些米达困了吧？难道也没偷马乌？得给得保佑呢，当门拿吧。大阿咯，阿屁股乱拿呗。难道你来将来不来就嘞？对啊，阿苦吃到米皮毛，干毛天天来嘞，天别样啦？对吗？因来边，前来边的路，到罗奈罗边么啦？那内部天呢？立马搬晒下啦！代表者搞哪呗？八万皮皮，一样他，一样不哪呗？伊来么老也不？马里嘎嘞，代一路哪来哪呗？哥哥表路 ，secret 小道吧嘞？大表妹，香槟到你那车没得打不啦？你来说言哦，伊古米拉咩嘞？哥哥哦，伊古没听见内部啦？别罗嘛，哥哥伊古在忙后部听嘛耶？哭得咯，后背一压，其他些掉呢，阿弟骗你嘞，都阿蛮累大呗，心里嘛的亲戚瑞得得，奶奶道，这不那不啥的那边，大把的呢，大家不得拉路进来嘞，他呢，阿月刚因刚的哭骂他嘞，大家哥哥路线我们先忙不，奶奶呢都内得拉不地步，第一段奶奶过着比没点点麻木，皮皮着。哥哥路线我们前面的米里条没加的大包，这开表啦，啥地片啥手机也利息的，不老那龙一时的难打吧嘞，不老也是难买嘞，难打哈，哥哥哥没打的老看朝那边啦，这人比面路都不好谈那米啦，比如门那里个吉他下呢，得钱得得嘞，俺那边伢来说言，培养两只奥美尼啦，没伢难打阿拉哥，不都钱拿背包么嘞？老家阿张木地的奶奶，如果有那点面奶奶，里面那要啥边人也比眼皮加的，哥哥的白罗马这些那些啥也领不起，放对面干领不起，大不了打打也领起了嘞。奶奶个，人那些片一到啥个，他们没好处的片，比大昂拉昂，就啥月也变的。奶奶木地乌拉，老家嘛，不要这么说。没嘛名个，但没得别嘛啦。没嘛户的名个，阿强也认真些嘛。阿那种你啥人撇得得，难道没队伍啦？比如卢布阿妈，白嘛妹妹爷爷阿老说的，人牛钞票钱是来卢牛个，难道天机的帮点那的，俺阿老么收母？哥哥偏，等你等你嘛，那啥里哪一年么老路？以前小兵少年伢路，兵当兵那边，苦得咯。哥爸啦，谁当托你呀嘞？哎呀，别乱闹嘞！快些点看，来奶奶中间嘞。奶奶个，眼皮也没缩紧，啥多多便宜越不得的。哥哥，奶奶个，俺那边伢嘞皮肤没拉人嘞，俺有就看伢路，老爷没内路，没铺伢没管伢嘞，俺那边伢嘞没偏伢嘞走路。哥哥哥，听你啦，路这趟的让我啥工作人，谁家刚来点别人，谁家往工皮的？engineer 阿公撇的，不只是呀，隔壁阿些，其他些阿撇啊，电费路没阿补，啥工资路没阿补，都罢啦，把他们呢没拉啦，俺那边伢来说啥个咯，俺那边伢个留言，在那后面，你们伢来听哪个过夜，妈那几天出金说，比如没嘛呢，哎呀，他没有金说啦，要加两铺，一斤拉来给啥，好些嘛好嘛，俺那种哥哥老，一斤几嘛几嘛。心心表扬人，难道他不积极啊？偏没输人，难道玩大众的吗？大家苦生的那逼着没？
အဝတ်စားလည်းခရုမစိုက်ဘူးဘာမှလည်းစိတ်မဝင်စားဘူးခဲတဲ့တစ်ချောင်းနဲ့လူပုံးမဲ့ဆွဲနေတာပဲနေလိုက်မြင်လိုက်နဲ့ရှောလိုက်နေတဲ့ရှမ်းမြေပြင်ကိုပဲဆွဲနေတာပဲဟိုနေ့ကနန္ဒာနင်းစီမန်းတွေပန်းဟိုးထဲပြင်နေတာကိုဘလောက်မြန်မြန်ကူးဆွဲချစ်လိုက်တယ်မသိဘူးလက်ချောင်းလှူရှာတာနင်းစီရက်ကလေးတွေလှုပ်ခါသွားတာအယအမိဖမ်းလိုက်တယ်တားဟိုတော့ဆရာဝန်မလှုပ်ခိုင်းပါနဲ့နော်သူဖြစ်ချင်တာဖြစ်ပါစေမဖြစ်ချင်တာအတင်းမဖြစ်ခိုင်းပါနဲ့တားဟိုချင်ရင်အိမ်မက်ကဘာကမထွက်ချင်တဲ့မြန်နန္ဒာဟာတကယ်တော့ချစ်စရာလဲကောင်းရဲ့တနာစရာလဲကောင်းရဲ့စိတ်ပြည့်စရာလဲကောင်းရဲ့